ပါရှင်နိုင်ငံတကာမြန်မာသတင်း PNN ရဲ့မတ်လ30ရက်နေ့အတန်လွဲ့အစီအစဉ်တွေကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေကသတင်းတွေ၊တိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစုစည်းတင်ဆက်ထားတာဖြစ်ပါတယ်။ PNN Radio အစီအစဉ်တွေကိုည9:15မိနစ်ကနေ9:00ခွဲထိလိုင်းတူ22မီတာ 73.82 MHz မှာထုတ်လွှင့်ပေးနေတာဖြစ်ပါတယ်။ကျွန်မအမီပါ။ဒီနေ့သတင်းတွေထဲမှာတော့မူဆယ်မြို့နယ်တဲကအွန်လိုင်းကြားဖြန့်လုပ်နေတဲ့နေရာတွေကိုစစ်ကောင်စီတပ်ကဝင်ရောက်စီးနင်းခဲ့ပါတယ်။သတင်းလွှာတွေထဲမှာတော့ကချင်ပြည်ဗမော်လွယ်ကျေးလမ်းပိုင်းကတိုက်ပွဲအခြေအနေအကြောင်းသတင်းပေးပို့ချက်ရခိုင်မှာလေရင်နဲ့ဘုံကျဲခဲ့တာကြောင့်အရသာပြည်သူတွေထိခိုက်ဒဏ်ရာရနေတဲ့အကြောင်းသတင်းပေးပို့ချက်နဲ့မွန်ပြည်နယ်ကြိုင်မရော့မြို့နယ်ထဲမှာပိတ်မိနေတဲ့စစ်ဘေးရှောင်တွေရဲ့နောက်ဆုံးအခြေအနေတွေကိုနားဆင်ရဖို့ရှိပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပေးသွားမှာပါ။ကျမ်းပြည်မြောက်ပိုင်းမှုဆယ်မြို့နယ်ထက်ကအွန်လိုင်းကြားဖြန့်လုပ်ကင်တဲ့နေရာတွေကိုစစ်ကောင်စီတပ်ကဝင်ရောက်စီးနင်းခဲ့ပြီးမြန်မာနိုင်ငံသား400ဝန်းကျင်နဲ့တရုတ်နိုင်ငံသား290ကျော်ထိန်းသိမ်းခံထားရတယ်လို့မူဆယ်ဒေသခံတွေကပြောပါတယ်။မူဆယ်မြို့နယ်ထဲမှာရှိတဲ့အွန်လိုင်းကြားဖြန့်လုပ်ငန်းနေရာတွေကိုစစ်ကောင်စီတပ်ကမတ်လ29ရက်နေ့ညပိုင်းကစလို့အင်အားအလုံးကြီးနဲ့ဝင်ရောက်စီးနင်းခဲ့ပြီးစစ်ဆေးနေဆဲဖြစ်တယ်လို့အခြေအနေသိရှိရသူဒေသခံတယောက်ကပြောပါတယ်။မူဆယ်မြို့နယ်ကိုတော့ကောင်စီတပ်ကပြီးခဲ့တဲ့2023ခုနှစ်နိုဝင်ဘာ12ရက်နေ့ကပဲစီအုပ်ချုပ်ရေးကြေညာထားတာဖြစ်ပြီးတော့ဝင်စည်းချိန်မှာလဲစစ်တပ်ကဦးဆောင်ပြီးတော့ဌာနဆောင်ပေါင်းပြီးစီးနှင်းမှုတွေလုပ်ခဲ့တာလို့ဒေတာခန်တွေကပြောပါတယ်မူဆယ်မြို့နယ်မှာအွန်လိုင်းကြားဖြန့်လုပ်ငန်းလုပ်တဲ့ယုံပေါင်း60နီးပါးလောက်ရှိပြီးအကုန်လုံးကိုဝင်ရောက်စီးနှင်းခဲ့တာမဟုတ်ဘူးလို့ဒေတာခန်တွေကပြောပါတယ်ရှမ်းတောင်တိုက်ပွဲကြောင့်ထွက်ပြေးတိမ်းရှောင်နေရတဲ့စစ်ဘေးရှောင်တချို့ဟာတောတောင်တွေထဲမှာရောက်ရှိနေပြီးအဆက်အသွယ်ပြက်ကအကူအညီမဲ့နေတယ်လို့ပို့အမျိုးသမီးတမကကပြောပါတယ်စီဆိုင်တိုက်ပွဲကြောင့်ထွက်ပြေးနေရတဲ့စစ်ဘေးရှောင်အများစုဟာမြို့အနီးတစ်ဝိုက်မှာရှိတဲ့ရွာတွေနဲ့တခြားမြို့တွေဖြစ်တဲ့တောင်ကြီးဟိုပုံးတွေမှာတိမ်းရှောင်သွားနိုင်ကြပြီမဲ့တချို့ကတော့တောတောင်တွေထဲမှာရောက်ရှိသွားပြီးအဆက်အသွယ်ပြက်ကအကူအညီမဲ့နေတယ်လို့ပို့အမျိုးသမီးတမကပို့ Women Union ကတာဝန်ရှိသူတယောက်ကပြောပါတယ်တောတောင်တွေထဲထွက်ပြေးခိုလုံနေရတာကြောင့်လူမှုကူညီရေးအဖွဲ့တွေအနေနဲ့သွားရောက်ကူညီဖို့လည်းခက်ခဲတယ်လို့ဆက်သွယ်မေးမြန်းဖို့အတွက်လည်းခက်ခဲနေတယ်လို့ဆိုပါတယ်မွန်ပြည်နယ်တထုံမြို့နယ်နောင်ပိုကျေးရွာတက်ကပ်ဖျားလမ်းပေးမှာဒီနေ့မတ်လ30ရက်နေ့မနေ့အစောပိုင်းကအုပ်ဖို့လုပ်ငန်းရှင်တို့ကိုတေဆုံးလက်ပြန်လက်တွေ့ရှိခဲ့တယ်လို့ဒေတာခဏ်တွေကပြောပါတယ်သူ့နောက်ဝတီမြို့တိန်စိတ်ရက်ွက်နေအသက်40နှစ်အရွယ်အုပ်ဖို့လုပ်ငန်းရှင်ကိုရဲဝန်းထွန်းဟာမနေ့ကမတ်လ29ရက်နေ့ညနေ၄နာရီချိန်ခန့်တုန်းကအတိမိတ်ဆွေတယောက်နဲ့အကောင်းကြိုက်လက်ဖက်ရည်ဆိုင်မှာတွေ့ဆုံမယ်ဆိုပြီးနေအိမ်ကနေငွေကျပ်9သိန်းယူပြီးဆိုင်ကနေထွက်သွားခဲ့တာပါအဲ့ဒီနောက်ကိုရဲဝန်းထွန်းတညလုံးနေအိမ်ပြန်မလာရောက်တော့တာကြောင့်မိသားစုဝင်တွေကလိုက်လံရှာဖွေစဉ်တက်ကပ်ဖျားလမ်းပေးမြောင်းထဲမှာဓာတ်တန်ရာတွေနဲ့တေဆုံနဲ့တွေ့ရှိတယ်လို့ဆိုပါတယ်အလောင်းကိုပြန်တွေ့ဆင်ခန္ဓာကိုယ်ရဲ့နောက်ကျော်လက်မောင်းနဲ့လက်ပြင်အောက်တွေမှာထိုးတွင်ဓာတ်တန်ရာတွေရရှိထားတာဖြစ်ပါတယ်တနင်္သာရီတိုင်းကျွန်းစုမြို့နယ်မှာဖြစ်ပွားခဲ့တဲ့နှစ်ဖက်တိုက်ပွဲတွေထဲစစ်ကောင်စီလက်အောက်ခံပြူစောတိခေါင်းဆောင်အပါအဝင်၄ယောက်သေဆုံးပြီး၃ယောက်ထိခိုက်ဒဏ်ရာရရှိခဲ့တယ်လို့မြိတ်ခရိုင်ပြည်သူ့ကာကွယ်ရေးပူးပေါင်းစစ်ကြောင်းနှစ်ကဆိုပါတယ်ပြီးခဲ့တဲ့မတ်လ29ရက်နေ့တော်လိုင်းရင်းနှီးအထိမ်းအမှတ်အဖြစ်ပဲ့တိုင်ရွာရမုံရွာနဲ့ရမုံမြဝရီမှာစစ်ကောင်စီတပ်နဲ့ပြူစောထီးတွေပူးပေါင်းတက်ဆွဲထားတဲ့နေရာတွေကိုပြည်သူ့ကာကွယ်ရေးပူးပေါင်းတပ်ဖွဲ့တွေကဝင်ရောက်ထိုးစစ်ဆင်တိုက်ခိုက်ခဲ့တာဖြစ်ပါတယ်။ပြည်သူ့ကာကွယ်ရေးပူးပေါင်းစစ်ကြောင်းနှင့်ပြန်ကြားရေးတာဝန်ခံရဲ့ပြောပြချက်အရတော့မတ်လ26ရက်နေ့ညပိုင်းကလေးကတော်လရင်အင်အားစုတွေကစစ်ကောင်စီတပ်နဲ့ပြူစောထီးတွေတက်ဆွဲထားတဲ့နေရာတွေကိုတပြိုင်တည်းဝင်ရောက်တိုက်ခိုက်ခဲ့တာဖြစ်တယ်လို့ဆိုပါတယ်။နှစ်ဖက်ထိတွေ့တိုက်ပွဲဖြစ်ပွားခဲ့တဲ့တိုက်ပွဲ၄ချိန်နဲ့ပြူစောတိခေါင်းဆောင်အပါအဝင်၄ယောက်သေဆုံးပြီး၃ယောက်ထိခိုက်ဒဏ်ရာရရှိခဲ့တယ်လို့မြိတ်ခရိုင်ပြည်သူ့ကာကွယ်ရေးပူးပေါင်းစစ်ကြောင်းနှစ်ရဲ့တာဝန်ရှိသူကပြောပါတယ်နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။
ခုဆက်ပြီးသတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါ။ကချင်ပြည်မြစ်ကျဉ်းပုံမော်လမ်းတစ်လျှောက်ကစစ်ကောင်စီရဲ့အရေးကြီးတဲ့တပ်စခန်းတွေကိုကချင်လွတ်လပ်ရေးတပ်မတော် KIA နဲ့ပူးပေါင်းတပ်ဖွဲ့တွေကသိမ်းယူပြီးတဲ့နောက်ပမောလွယ်ချင်းလမ်းပိုင်းကတပ်စခန်းတွေကိုလည်းသိမ်းယူထားနိုင်ပြီဖြစ်ပါတယ်။လွယ်ချင်းမှာလည်းစီရီတင်းမှနေဆဲဖြစ်တယ်လို့ဆိုပါတယ်။အဲ့ဒီဘက်ကအခြေအနေတွေကိုတော့သတင်းနဲ့မီဒီယာကွန်ရဲ့သတင်းဌာနကကိုစောပွေးရတင်ဆက်ပေးပါမယ်ရှင်။ကချင်နဲ့တရုတ်နယ်ဆက်လွယ်ချင်းနီဝင်းချင်းမှာ KIA ပူးပေါင်းဖွဲ့တွေနဲ့စစ်ကောင်စီတပ်တို့ကြားစီရီတင်းမှနေတာ၃ရက်ရှိပြီလို့ဒေသခံတွေကပြောပါတယ်။လွယ်ချေကိုသိမ်းပိုက်နိုင်ရေး KIA နဲ့ပူးပေါင်းဖွဲ့တွေဘက်ကပြေဆိုထားပြီးစစ်ကောင်စီလက်အောက်ခံဝန်ထမ်းတွေကလည်းတိုးပဲ့ချန်ကနေထွက်ပြေးဖို့လုပ်နေတာတွေရှိနေတယ်လို့ဒေသခံမျိုးသမီးတယောက်ကပြောပါဗျာ။လေးနိုင်ဆက်ခွန်လောက်ကစပြီးသူတို့ဟာသူတို့ပြစ်တယ်။6နိုင်လောက်အထိပြစ်နေကြတာ။အဲ့ဒီကနေပြင်ငိန်သွားတယ်သူတို့သွားလိုက်ပြီလို့တောင်ထင်တာတရုတ်ဘက်ကနေသွားလိုက်ပြီလို့ထင်နေတာသွားလို့မရဘူးဖြစ်သွားတယ်လေတရုတ်ဘက်ကပြီးမဖြတ်ဘူးအဲ့ဒါဒီတိုင်းပဲဆက်နေနေကြတယ် KIA ကသူတို့ကိုအညံ့ခံဖို့အလံဖြူထောင်ဖို့ပြောတယ်တဲ့အဲ့ဒါမထောင်သေးဘူးတချို့ကလည်းအလံထောင်ရအောင်လို့ပြောပေမဲ့တချို့ကလည်းမထောင်ဘူးတဲ့အဲ့လိုမျိုးအခုလောလောဆယ်အထီးကတော့လေမက်လာ29ရက်နေ့ကစပြီးလွယ်ချင်မျိုးကို KIA နဲ့ပူးပေါင်းဖွဲ့တွေကဝိုင်းရံပိတ်ဆို့ထားပြီလို့ဒေသခံတွေကပြောပေမဲ့လည်း KIA ရဲ့တတိနဲ့ပြန်ချရေးတာဝန်ခံဗိုလ်မှူးကြီးနော်ဘူးကတော့လွယ်ချင်မှာဖြစ်နေတဲ့အခြေအနေတွေကိုမသိသေးဘူးလို့ပြောပါတယ်။လွယ်ချင်အခြေအနေကတော့ကျွန်တော်တို့ကကန့်နဲ့လည်းမသိမှပါဘူးတိုက်ပွဲလည်းမရှိပါဘူးအဲ့ဘက်မှာငကူပုံမှန်တိုက်ပွဲရှိပါတယ်။ဟိုစကစပက်ကသူတို့ရဲ့တပ်တွေလည်းငကူတိုက်ပွဲရှိပါတယ်။သူတို့အရက်ပဲဝန်ထမ်းတယ်လားအလုံးသူတို့တာဝန်နဲ့သူတို့ရှိပါတယ်အမှသူချမှုတော့မရှိပါဘူးမက်လာ29ရက်နေ့ကစလို့ပမော်လွယ်ကျလန်တကျော်ကစစ်ကောင်စီတက်စကန်တွေကို KIA နဲ့ပူပေါင်းအဖွဲ့တွေကထိုးစစ်ဆင်တိုက်ခိုက်ခဲ့ရမှာနှစ်ရက်အတွင်းရောယုံတက်စကန်ကြီးအပါအဝင်တက်စကန်ခုနှစ်ခုလောက်ကိုတည်ယူနိုင်ခဲ့ပါတယ်လွယ်ကျနဲ့ပမော်ချာကတက်ပွဲကတော့29ရက်နေ့နဲ့28ရက်နဲ့29ဦးထိပေါ့ရှိပါတယ်အဲ့ဘက်ကရှိပါတယ်ဟိုအရေးကြီးတဲ့အဲသူတို့ကတက်စခန်းကတော့ရိုးရုံပေါ့နော်အဲ့ဒီရိုးရုံစခန်းတွေကိုတော့ကျွန်တော်တို့တင်ပိုက်လို့ရပါပြီနောက်အဲ့ဒီရိုးရုံတို့အဲနောက်အဲစင်လုံးဘဝင်းရှင်ကအဲကာကင်းချစ်တန်းစခန်းတွေကိုလည်းကျွန်တော်တို့အခုနှစ်ခုလားမသိဘူးတင်ပိုက်လို့ရပါဒါကြောင့်ကိုတော့လွယ်ချေကနဲ့အဲပုံမဘက်ကိုတွားတဲ့လမ်းကြောင်းမှာကျွန်တော်တို့ကြားမှာတော့ကျွန်တော်တို့ထိုင်နေရပါပြီအကြောဟိုးစာလွေချေကဆက်ကဆတရားတော့ပမောဘက်ကိုကာလန်နဲ့သွားဖို့ကတော့မရတော့ပါဘူးအဲ့ဒါကတော့ထူးတာတခုရှိပါတယ်ဟုတ်ကဲ့လက်ရှိမှာတော့လွေချေနေဆက်ကုံသွဲရေးလုပ်ငန်းတွေလည်းရပ်တန့်နေသလိုစစ်ကောင်စီလက်အောက်ခံဝန်ထမ်းတွေကလည်းတုတ်ပဲ့ချန်ကနေထွက်သွားနိုင်ဖို့စူးစမ်းနေကြတာလို့ဒေသခံတွေကဆိုပါတယ်ဒေသခံတွေရဲ့ခံမှန်းချက်အရလွေချေမှာစစ်ကောင်စီလက်အောက်ခံဝန်ထမ်းနဲ့ဝန်ထမ်းမိသားစုအားလုံးပေါင်း300ကျော်လောက်ရှိနိုင်တယ်လို့ဆိုကြပါတယ်။ကချင်တရုတ်နယ်စပ်ကစစ်ရေးအခြေအနေတွေကြောင့်တုတ်ပဲ့ချန်ကတော့နယ်စပ်တစ်လျှောက်မှာနယ်စပ်စီတည်တာစေဖို့ပိစအနီတွေနဲ့ကာယံထားပြီးလုံခြုံရေးကိုလည်းအထူးချက်မှတ်ထားတယ်လို့နယ်စပ်နေဒေသခံတွေကပြောကြပါတယ်။စစ်ကောင်စီကရခိုင်တပ်တော်အေရသိမ်းပိုက်ထားတဲ့ရခိုင်ပြည်မင်းပြမြေပုံမြို့နယ်ရံပြဲမြို့တို့ကိုထပ်မံတိုက်ခိုက်ခဲ့ပါတယ်။မင်းပြမှာဆရာတော်တစ်ပါးနဲ့လူတစ်ယောက်ထိခိုက်ဒဏ်ရာရရှိခဲ့ပြီးရံပြဲမှာတော့လူငယ်တစ်ယောက်သေဆုံးက၄ယောက်ဒဏ်ရာရရှိခဲ့တယ်လို့ဆိုပါတယ်။အသေးစိတ်အခြေအနေတွေကိုတော့နရင်ဂျရာအေးမြတ်ခိုင်ကသတင်းပေးပို့ထားပါတယ်။ဒီကနေ့မက်ရှလ30ရက်နေ့မနက်7နာရီခွဲလောက်မှာရံပြဲမြို့မြောက်ဘက်3မိုင်လောက်အကွာမှာရှိတဲ့ဖက်ကျက်ကြီးပွားကိုစစ်ကောင်စီကဂျက်ဖိုက်တာနဲ့ပုံကျဲတိုက်ခိုက်ခဲ့တာဖြစ်ပါတယ်။အဲဒီလိုပုံကျဲခဲ့တဲ့အတွက်ကြောင့်ဖက်ကျက်ကြီးပွားကအသက်73နှစ်အရွယ်ကလေးငယ်တဦးသေဆုံးခဲ့ရကဒေသခံ4ဦးထိခိုက်ဒဏ်ရာရရှိသွားပြီးတော့ဖုံးတော်ကြီးကျောင်းတိမ်နဲ့လူနေအိမ်တွေအများအပြားထိခိုက်ပျက်စီးသွားတယ်လို့ဒေသခံအမျိုးသမီးတစ်ယောက်ကပြောပါတယ်။ဒါအပြင်မင်းပြမြို့နယ်တေကံကြီးရွာကိုလည်းမနေ့ကည7နာရီကျော်လောက်မှာဂျက်ဖိုက်တာနဲ့စစ်ကောင်စီတပ်က3ကြိမ်လာရောက်ပုံကျဲတိုက်ခိုက်ခဲ့ပါတယ်။အဲဒီလိုပုံကျဲတိုက်ခိုက်တဲ့အတွက်ကြောင့်ဂျေဇာတိမန်ကတေကံကြီးရွာကဆရာတော်နဲ့ဒေသခံတယောက်ဒဏ်ရာရရှိခဲ့ပါတယ်။ဒါအပြင်ဖုံးတော်ကြီးကျောင်းနဲ့နေအိမ်9လုံးလည်းထိခိုက်ပျက်စီးခဲ့ရပါတယ်။ဒေသခံအမျိုးသမီးရဲ့ပြောပြချက်ကိုတော့နရင်စရာဝိုင်းတော်သားတယောက်ကအထံအစာထိုးဖက်ပြပေးထားပါတယ်။အလကားနေစိတ်ရှိရှိလာကျေးနေတယ်လို့ဖြစ်နေပြီ။မနေ့ကတော့၃ကြိမ်ဂျန်နက်လာပြစ်ခဲ့ပါရီခုနှစ်လုံးကြေးချတာရွာဖုံးကျောင်းနဲ့အိမ်တွေမှာကြာပြီးပျက်စီးတယ်မိလောင်တယ်ဆရာတော်မှမန်စားထိပ်ပြီးတော့ဒဏ်ရာရတော့ပါရီစိုးရင်ရတဲ့ဒဏ်ရာတော့မဟုတ်ပါဘူး
နောက်ထပ်ဦးလေးကြီးတယောက်မှလည်း6ရောက်မှနေနေတန်ရာရပါတယ်။အင်္ဂါတော့9လုံးပြည့်စည်သွားတယ်။မြေပုံမြို့နယ်စင်ငင်ကြီးရွာကိုလည်းဒီကနေ့မတ်လ30ရက်နေ့မနက်4နာရီခွဲလောက်မှာဂျက်ဖိုက်တာတစီရဟန်းရင်တစီနဲ့လာရောက်ပုံကျဲတိုက်ခတ်ခဲ့ပါတယ်။ဒါပေမဲ့လည်းမြေပုံမြို့မှာတော့ကံကောင်းထောက်မစွာနဲ့ထိခိုက်ပျက်စီးမှုတွေမရှိခဲ့ဘူးလို့သိရပါတယ်။မနေ့ကည7နာရီကနေဒီကနေ့မနက်7နာရီအထိနာရီပေါင်း12နာရီအတွင်းမှာခလင်းငယ်တယောက်သေဆုံးပြီးတော့ဆရာတော်တပါအပါအဝင်ဒေသခံအရက်သား5ဦးအထိထိခိုက်ဒဏ်ရာရရှိသွားတာဖြစ်ပါတယ်။အခုလိုအရက်သားပြည်သူတွေအဓိကနေထိုင်ကြတဲ့စာတင်ကျောင်းတွေဖုံးတော်ကြီးကျောင်းတွေဆေးရုံဆေးခန်းတွေနဲ့လူနေကျေးရွာတွေကိုပိတ်မှတ်ထားပြီးတော့စစ်ကောင်စီကပုံကျဲတိုက်ခိုက်နေတာဟာအောက်တန်းကြတဲ့အလုပ်ရက်ဖြစ်တယ်လို့မြေပုံမြို့နယ်ပြည်သူ့လွှတ်တော်ကိုယ်စားလှယ်ဟောင်းဦးဖေတန်းကတုံ့တက်ပြောဆိုပါတယ်။မွန်ပြည်နယ်စိုက်မယောမြို့နယ်ထက်ကရွာတရွာထဲမှာပိတ်မိနေတဲ့စစ်ဘေးရှောင်ထောင်ချီနီးပါးကိုကယ်ဆယ်ရေးအဖွဲ့တွေကကယ်ထုတ်နိုင်ခဲ့ပြီလို့စစ်ဘေးရှောင်ကူညီသူတွေကပြောပါတယ်။အသေးစိတ်ကိုတော့တန်လွင် time သတင်းဌာနကအေမီဆန်ကစူးစီးထားပါတယ်။ရမ်းမြင့်တွင်တက်စကန်ချလာတဲ့စစ်ကောင်စီရေတပ်ကနေလက်နက်ကြီးပစ်ကတ်မှုကြောင့်စိုက်မယောမြို့နယ်ဓမ္မသက်ရွာနီးတွိုင်းပိတ်မိနေကြတဲ့စစ်ရှောင်ပြည်သူတထောင်နီးပါးကယ်ထုတ်ထားနိုင်ခဲ့ပြီလို့စစ်ရှောင်ရေးကူညီပေးနေသူတွေကတန်လွင်တိုင်းကိုပြောပါတယ်။ကောဘိနေမီရေစကန်ကိုမွန်ပြည်နဲ့ PDF ပူးပေါင်းဖွဲ့တွေတိမ့်မိုက်ပြီးချိန်ကလေးကစစ်ကောင်စီတပ်ဟာလီနာရှိကျေးရွာတွေကိုကြီးရီလေတပ်ကနေလက်နက်ကြီးနဲ့ဘုံကျဲတိုက်ခိုက်မှုတွေနေ့စဉ်ရက်ဆက်ပြုလုပ်နေတာပါ။ရွာရင်းနဲ့တောင်ကျီတွေကြောက်ကူတွေအတွင်ပေးမိနေရတဲ့ဓမ္မသက်ရွာကအပြည်သူတွေကိုဘေးလွတ်ရာတိမ်းရှောင်နိုင်ဖို့နီးနားရွာကကယ်ဆယ်ရေးဖွဲ့တွေကယ်ထုတ်နိုင်တဲ့လောက်ကယ်ထုတ်ထားပြီလို့ကယ်ဆယ်ရေးလုပ်နေသူတို့ကပြောပါတယ်။စီမံပြင်းသဘောဖြစ်နေပြီးတော့ကျွန်တော်တို့မှာမီးလောင်ပါလောင်ကျွန်တော်တို့သွားလို့မရဘူး။ကဲရုတ်ဒီမနေ့ကမှာလူအသက်ကယ်ရေးနဲ့ကျွန်တော်ကယ်ထောက်ပေးရတယ်။ဒီရွာမှာတမသာရွာမှာအောက်ကူမှာကူပြောင်းနေတဲ့လူတွေကတော့ကျွန်တော်ဖတ်နိုင်တဲ့လောက်ကျွန်တော်ကယ်ထောက်ထားပြီးပြီဖတ်လာပြီးကုန်ပြီ။လူကတော့မာထောင်နီးပါထောက်ကယ်ထောက်လာပြီးပြီ။ကျန်ရှိနေသူတွေကိုလည်းထပ်မံကယ်ထုတ်နိုင်ဖို့ကြီးရွာလူမှုကစားရေးဖွဲ့တွေစူးစမ်းနေပြီးမြို့သားတချို့ကတော့ရွာချင်းနေစောက်ကြည့်ဖို့နဲ့နေအိမ်ကျန်ရှိနေသေးတဲ့သူတွေအိမ်ဆောက်သဘောမျိုးကြန့်ရှိနေတာရှိတယ်လို့ပြောပါတယ်။ဓမ္မသကြီးရွာဟာရှစ်ဘက်ကျန်းရှိတိုက်ပွဲဖြစ်ပွားခဲ့တဲ့ကော်ဂရိတ်မြို့နယ်ကော်ဘင်းရွာနဲ့လေးမိုင်ကျော်ဝေးတယ်လို့နောက်ဘက်ချမ်းမှာတော့ကြိုင်မျိုးမြို့နယ်ပြေနာရွာနဲ့သုံးမိုင်ကျော်လောက်သာဝေးတာပါ။ပြေနာရွာအနီးတစ်ဝိုက်တက်ဆဲထားတဲ့စစ်ကောင်စီတပ်ကတော့ကြီးရွာချင်းဆက်လမ်းကြောင်းတွေကိုအသစ်ခန့်လိုက်တဲ့စစ်ကောင်စီရဲ့ရှစ်တောင်တိုင်းစစ်ဌာနချုပ်တိုင်းဘူးမှုချုပ်ကျော်လင်းမောင်ရဲ့အမိန့်နဲ့ဖျက်တောက်ထားတယ်လို့စစ်ရှောင်းကယ်ဆယ်ရေးအဖွဲ့တွေကလည်းဝင်ရောက်ခွင့်တားဆီးပေးပင်ထားပါတယ်။ဒါကြောင့်မိမိသည်စစ်ပေးရှောင်တွေကိုဂျိုင်းမြေချောင်းတွေကနေတဆင့်တစ်ဖက်ကမ်းပေါ်ရောက်အောင်ကူညီကယ်ဆယ်ပေးနေရတာလို့စစ်ရှောင်ကြီးကူညီပေးနေတယ်လို့အစီအကသိရပါတယ်။ဘုဘက်ကပြောင်းဆွေလာတဲ့သူကဥစားမိပေးနဲ့စစ်ပေးတဲ့လူတွေကိုဒီကျွန်တော်ဘက်ကမှကြတော့ကူညီပေးပါတယ်သူတို့သွားမယ့်နေရာကကြတော့ဥမာဒီနီနာတဝိုက်မှာဆက်တော့ကျွန်တော်လိုက်ပို့ပေးပါတယ်။တခုတ်တခြားလူကြတော့သူတို့မမြန်သွားတာသူဖန်သွားတာသူကျွန်တော်လမ်းမကြီးပို့ပြီးရင်ကားပေါ်မှာကျွန်တော်တို့တင်ပေးလိုက်တယ်တင်ပေးတဲ့သူတို့လူရခီးသူတို့ဆက်သွားပါစစ်ကောင်စီဟာတိုက်ပွဲဖြစ်ပွားခြင်းမရှိတဲ့ဓမ္မသက်ရွာကိုမလ29ရက်နေ့မှာကြီးရီလေတပ်ကနေလက်နက်ကြီးတွေနဲ့ပစ်ကတ်ပြီးမြို့ပေါ်ကမိသက်ကားတွေကိုမိငိမ့်သက်နိုင်ဖို့တားဆီးခဲ့တဲ့အတွက်ရဲသားနေအိမ်300ကျော်မိလောင်ပျက်စီးခဲ့ရပါတယ်အဲ့ဒီနောက်ပိုင်းရိုင်းမြစ်တွင်တက်ချထားတဲ့စစ်ကောင်စီရဲ့ရေတပ်စစ်သည်မောနှစ်ဆင်းကနေနှစ်ရက်ဆက်တိုက်ဓမ္မသက်ကြီးရွာဘက်ကိုလက်နက်ကြီးတွေနဲ့ပစ်ကတ်နေတာကြောင့်ကြန့်ရှိနေတဲ့နေအိမ်ချို့ထပ်မံမိလောင်ပျက်စီးခဲ့ရပါတယ်စစ်ကောင်စီတပ်ဟာကော်ဘင်းရက်စကန်ကြပြီးကလေးကခယုံကူလန်းကနေပြည်နာကြီးရွာတွင်တပ်ဖွဲ့အင်အားတရားဝင်ကျင်ပါတဲ့စစ်ကြောင်းကြောင်းဝင်ရောက်တဆွဲထားတာပါ။ဒါအပြင်နှစ်ဖက်တိုက်ပွဲဖြစ်ပြီးရက်စကန်သိမ်းခံရတဲ့ကော်ဘင်းရွာရဲ့မြောက်ဘက်ဂျိုင်းမြစ်တစ်ဖက်ကန်တန်လေကော့ရက်ခနဲ့ခရပြင်းရွာတွေကလည်းစစ်ကြောင်းတို့ဝင်ရောက်တာတွေရှိနေတယ်လို့ဒေသခံတွေကသိရပါတယ်။နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။